ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များလူသားသည်၎င်းတို့ဤတာဝန်ကိုထမ်းဆောင်ခြင်းသည်အမှန်အားဖြင့်လူသားတို့ဤအတွင်းမှရှိရင်းစွဲအရာလုံးစုံကိုစွမ်းဆောင်အောင်မြင်ခြင်းပင်ဖြစ်သည်တနည်းအားဖြင့်လူသားများအတွက်စွမ်းဆောင်အောင်မြင်နိုင်ခြင်းရှိသောအရာများဖြစ်သည်ထိုအခါတွင်၎င်းတို့၏တာဝန်ကိုကျေပွန်အောင်ထမ်းဆောင်နိုင်မည်ဖြစ်သည်လူသားတို့အစေခံစဉ်လူသားတို့၏ချွတ်ယွင်းချက်များသည်အစဉ်အဆက်တိုးတက်ရင့်ကျက်လာသောအတွေ့အကြုံအားဖြင့်တော်၎င်းတရားစီရင်ခြင်းကိုခံရသော၎င်းတို့၏အတွေ့အကြုံဖြစ်စဉ်အားဖြင့်တော်၎င်းတဖြည်းဖြည်းလျော့နေလာသည်၎င်းတို့သည်လူသားတို့၏တာဝန်ကိုတားဆီးခြင်းသို့မဟုတ်စိုးကျိုးတက်ရောက်စေခြင်းမရှိပါအစေခံခြင်းကိုရက်စဲသောသူသို့မဟုတ်လက်လျှော့ရှုံးပေးသူများနှင့်အစေခံခြင်းတွင်ရှိကောင်းရှိနိုင်သောချွတ်ယွင်းချက်များကိုကြောက်ရွံ့ခြင်းကြောင့်နောက်ပြန်ဆုတ်တော်သူများသည်လူသားများအားလုံးထဲတွင်တတ္တိအနည်းဆုံးသောသူများဖြစ်သည်အကယ်၍လူသားများသည်အစေခံစဉ်ဖော်ပြသင့်သည့်အရာတို့ကိုဖော်ပြနိုင်ခြင်းရှိရမည်စာသို့မဟုတ်၎င်းတို့အတွက်ရှိရင်းစွဲနေဖြင့်ဖြစ်နိုင်ခြေရှိသည်တို့ကိုရာယူစွမ်းဆောင်နိုင်ခြင်းရှိရမည်စာစိတ်အားထက်သန်မှုမရှိပဲဝိကြေတန်းကြေလုံနေပါက၎င်းတို့သည်ဖန်ဆင်းခံတတ္တဝါများတွင်ရှိသင့်ရှိတိုက်သောအလုပ်ကိုလက်လွတ်ဆုံးရှုံးနေရပြီဖြစ်သည်ဤသို့သောလူသားများကိုလေထဲတိုက်အိမ်ဆောက်သောအညတရလူများဟူ၍၎င်းစံကုံမြေလေးဟူ၍၎င်းတတ်မှတ်သည်ဤသို့သောလူတို့ကိုဖန်ဆင်းခံတတ္တဝါဟူသောဂုံပုတ်ပေး၍အဘယ်သို့ခန့်ညားစေနိုင်မည်နည်းအပြင်ပန်းတောက်ပြောင်တော်လဲအတွင်း၌ပုတ်သောသောဖောက်ပြန်ပျက်စီးမှု၏အပေါင်းပါများဖြစ်သည်မဟုတ်လောအကယ်၍လူသားတို့သည်သူကိုယ်သူဖျားသခင်ဟူ၍ခေါ်ဝေါ်သမုတ်တော်လေဖျားသဘောတဘာဝဤဖြစ်ချင်းကိုမဖော်ပြနိုင်ဖျားသခင်ကိုရော်တိုင်းဤအမှုကိုမပြုနိုင်သို့မဟုတ်ဖျားသခင်ကိုကိုးစားမပြုနိုင်မှာကသူသည်ဖျားသခင်မဟုတ်ဒီမှာတေကြသည်အဘယ်ကြောင့်ဆိုသောသူ၌ဖျားသခင်ဤအနှစ်သာရမရှိခြင်းကြောင့်ဖြစ်ပြီးပင်ကိုအားဖြင့်ဖျားသခင်ရယူနိုင်သောအရာမှာထိုလူတွေ၌မတည်ခြင်းကြောင့်ဖြစ်သည်အကယ်၍လူသားများသည်ပင်ကိုတိုင်းရရှိနိုင်သောအရာတို့ကိုလက်လွတ်ဆုံးရှုံးမှာက၎င်းတို့ကိုလူသားဟူ၍ဆက်လက်မတတ်မှတ်နိုင်တော့ပေထို့ပြင်၎င်းတို့သည်ဖန်ဆင်းခံတတ္တဝါဖြင့်ယက်တီယံသို့မဟုတ်ဖျားသခင်ရှေ့မှောက်လာရောက်ရန်နှင့်သူအားအစေခံရန်မထိုက်တန်ကြီးထိုများမက၎င်းတို့သည်ဖျားသခင်၏ကျေးဇူးတော်ကိုလက်ခံရယူရန်မထိုက်တန်သို့မဟုတ်ဖျားသခင်၏ကြည့်ရှုဆောင်မခြင်းကာကွယ်ခြင်းကိုခံယူရနှင့်ပြီးပြည့်စုံအောင်ပြုခြင်းခံရရန်မထိုက်တန်။ဖျားသခင်၏ယုံကြည်မှုကိုလက်လွတ်ဆုံးရှုံးသောသူများစွာသည်ဖျားသခင်၏ခြေဆုတော်ကိုဆက်လက်၍လက်လွတ်ဆုံးရှုံးနေရအောင်မည်။၎င်းတို့သည်မိမိတို့၏မကောင်းမှုများကိုဆက်ဆုပ်ယွံရှာခြင်းမရှိသည်သာမကဖျားသခင်၏လမ်းကြောင်းမှာမာယွင်းသည်ဟူ၍အရှက်မရှိဝါရဖြန့်ကြသည်ထို့ပြင်ဆန့်ကျင်ပုံကံသောထိုသူများသည်ဖျားသခင်ရှိကြောင်းကိုပင်ငြင်းဆန်ကြသည်ထိုကဲ့သို့ဆန့်ကျင်ပုံကံတတ်သောလူအမျိုးစားတွင်ဖ
ဖျားသခင်ဤကျေးဇူးတော်ကိုခံစားရန်အထူးအခွင့်အရေးမြည်သို့ရှိနိုင်မည်နီမိမိတို့ဤတာဝန်ကိုခြေပုံအောင်ဆောင်ရွက်ရန်ပြက်ကွက်သောလူသားများသည်ဖျားသခင်ကိုအလွန်ဆန့်ကျင်ပုန်ကန်နေကြခြင်းဖြစ်ပြီးဖျားသခင်ကိုများစွာအကျွေးတင်တော်သူများဖြစ်သည်သို့သော၎င်းတို့သည်ကိုယ်ကိုယ်လည်းကဖျားသခင်မှားကြောင်းပဲ့ပဲ့နေနေဝေဖန်ရှုံချကြသည်ထို့သို့သောလူသားများသည်ပြီးပြည့်စုံအောင်ပြုခြင်းခံရရန်မြည်ကဲ့သို့ထိုက်တန်နိုင်ပါမည်နီဤရာသည်တုတ်တင်ပယ်ရှင်းခြင်းနှင့်အပြစ်ပေးခြင်းကိုခံရမည်ရှေးပြေးလက္ခဏာမဟုတ်လောဖျားသခင်၏မျက်မှောက်တွင်မိမိ၏တာဝန်ကိုမထမ်းဆောင်သောလူသားတို့သည်ဆက်ဆုပ်ရွံ့ရှာပွဲအကောင်းဆုံးသောပြစ်မှုများတွက်အပြစ်ရှိနေပြီသားဖြစ်သည်ထိုပြစ်များတွက်သေခြင်းတရားပင်လျင်လုံလောက်သောပြစ်ဒဏ်မဟုတ်သို့တော်လည်းလူသားများသည်ဖျားသခင်နှင့်ငင်းခုန်ရဲသည်သာမက၎င်းတို့ကိုယ်ကိုဖျားသခင်နှင့်ရှင်ပြန်ရဲသည့်တတ္တိရှိကြသည်ထိုသို့သောလူမျိုးကိုပြီးပြည့်စုံအောင်လှူဆောင်ရန်အဘယ်သို့ထိုက်တန်မည်နည်းအကယ်၍လူသားများသည်၎င်းတို့၏တာဝန်ကိုကျေပွန်အောင်ထမ်းဆောင်ရန်ပြက်ကွက်ခဲ့ပါက၎င်းတို့သည်အပြစ်ရှိကြောင်းနှင့်အကျွေးတင်ရှိကြောင်းခံစားသင်သည်၎င်းတို့သည်၎င်းတို့၏အားနည်းချက်နှင့်အသုံးမချမှု၎င်းတို့၏ဆန့်ကျင်ပုံကံမှုနှင့်ဖောက်ပြန်ပျက်စီးမှုတို့ကိုဆက်ဆုပ်ရွံ့ရှာသင်သည်ထို့ပြင်၎င်းတို့၏အသက်နှင့်အသွေးကိုဖျားသခင်တို့ဆွန့်လွတ်သင်သည်သို့မှသာ၎င်းတို့သည်ဖျားသခင်ကိုအမှန်တကယ်ချစ်မြတ်နိုးသောဖန်ဆင်းခံတတ္တဝါများဖြစ်ကြမည်ဖြစ်ပြီးထိုသို့သောလူမျိုးသာလျှင်ဖျားသခင်၏ကောင်းကြီးမင်္ဂလာများနှင့်ဂရိတော်ကိုရရှိခံစားရန်ထိုက်တန်ပြီးပြီးပြည့်စုံခြင်းသို့ရောက်အောင်ဖျားသခင်၏ပြုခြင်းကိုခံရန်ထိုက်တန်သည်ထို့ပြင်သင်တို့အများစုမှာအဘေသူနီသင်တို့နှင့်အတူရှိသောဖျားသခင်ကိုသင်တို့မိခဲ့သို့ဆက်ဆံသနီသင်တို့သည်သူ၏မျက်မှောက်တွင်သင်တို့၏တာဝန်ကိုမိခဲ့သို့ထမ်းဆောင်ကြသနီသင်တို့လှူဆောင်ရန်အတွက်ခေါ်တော်မူခြင်းခံရသောအရာအလုံးစုံကိုသင်တို့၏ကိုယ်အသက်ကိုမငဲ့ဘဲလောက်ဆောင်ပြီလောသင်တို့မြည်သည်တို့ကိုစွန့်လွတ်အနစ်နာခံခဲ့ပြီနီသင်တို့ငါထံမှကျွဲဝစွာမရရှိသေးသလောသင်တို့ရှင်းလင်းစွာခွဲခြားနိုင်သလောသင်တို့ငါအားမြည်မြတစ္ဆာရှိသနီသင်တို့ငါအားမည်သို့အစေခံခဲ့ပြီနီထို့ပြင်သင်တို့အပေါ်ငါပေးအပ်ခဲ့ပြီသင်တို့တို့ငါပြုခဲ့ပြီးသောအရာလုံးစုံတို့မှာအဘယ်နီထိုအရာလုံးစုံကိုသင်တို့တိုင်းတာပြီလောသင်တို့အားလုံးဤအရာကိုသင်တို့အတွင်း၌ရှိသောအသိစိတ်အနှဲငယ်ဖြင့်စီရင်နှိုင်းရှင်ပြီးပြီလောမြည်သူသည်သင်ဤစကားများလောက်ရဲ့များနှင့်ထိုက်တန်နိုင်မည်နီသင်တို့ဤမပြောပါလောက်သောရှင်းကဲ့သို့စွန့်လွတ်အနစ်နာခံခြင်းသည်သင်တို့အပေါ်ငါပေးအပ်ခဲ့သည်များနှင့်ထိုက်တန်နိုင်သလောငါ၌အခြားရွေးချယ်စရာမရှိဘဲသင်တို့ကိုစိတ်ပါလက်ပါအပြေဝအစင်ချစ်၍တစ္ဆာရှိခဲ့တော်လေသင်တို့သည်
ငါအကြောင်းနဲ့ပတ်သက်ပါကစိတ်မပါတပါဖြင့်ဒူလောဒူလောဟု၍မိုက်သောဒွိဟစိတ်များကိုလက်သင်ခံထားကြသည်ထိုရာသည်တင်တို့လှုပ်ဆောင်ရမည်တာဝင်၏အတိုင်းတာတင်တို့၏တခုရီသောအလုပ်ဖြစ်သည်ဤသို့မဟုတ်သလောတင်တို့သည်ဖန်ဆင်းခံတတ္တဝါ၏တာဝင်ကိုခြေပွန်အောင်နည်းနည်းမြပင်ထမ်းဆောင်နိုင်ခဲ့ခြင်းမရှိသည်ကိုမသိကြသလောတင်တို့ကိုဖန်ဆင်းခံတတ္တဝါဟု၍မည်သို့တတ်မှတ်နိုင်မည်နီတင်တို့အသက်ရှင်နေထိုင်နေသောအရာနှင့်ပေါ်ပြနေသောအရာမှာအဘယ်အရာဖြစ်ကြောင်းကိုတင်တို့ရှင်းလင်းစွာမသိသလောတင်တို့သည်တင်တို့ဤတာဝန်ကိုခြေပွန်အောင်လှုပ်ဆောင်ရန်ပြက်ကွက်ခဲ့တော်လဲဖျားသခင်ဤတနာချင်းကယူနာနှင့်အရှံပယ်ဖြစ်သောကျေးဇူးတော်ကိုရရှိရန်တင်တို့ကြိုးပမ်းကြသည်ထို့သောသောကျေးဇူးတော်သည်တင်တို့ကဲ့သို့အတုံးမကြပဲရုံညံ့သောသူများအတွက်ပြင်ဆင်ပေးထားခြင်းမဟုတ်မိသည့်အရာကိုမျှမတောင်းမဲဝမ်းမြောက်စွာဖြင့်စွန့်လွတ်အနစ်နာခံသောသူများအတွက်ပြင်ဆင်ပေးထားခြင်းဖြစ်သည်တင်တို့ကဲ့သို့သောလူများသည်လေထဲတိုက်အိမ်ဆောက်သောအညတရလူများဖြစ်ကြပြီကောင်းငင်ဘုံ၏ကျေးဇူးတော်ကိုခံစားရန်လုံးဝမထိုက်တန်သင်တို့ဤနေရများတွင်ခက်ခဲဆိုးရုပ်ခြင်းနှင့်မကုံဆုံးနိုင်သောပြစ်ဒဏ်များသာလိုက်ပါနေမည်အကယ်၍သင်တို့သည်ငါ့ပေါ်တစ္ဆာမရှိနိုင်ပါကသင်တို့ဤကံကြမ္မာသည်ဆင်းရဲဒုက္ခခံရသောကံကြမ္မာတစ်ခုဖြစ်လိမ့်မည်အကယ်၍သင်တို့သည်ငါပြောသောနှုတ်ကပတ်တော်များနှင့်ငါပြုသောအမှုများကိုတာဝန်ခံနိုင်ခြင်းမရှိပါကသင်တို့ဤကုသိုလ်ကံသည်ပြစ်ဒဏ်ပေးခြင်းခံရသောကုသိုလ်ကံဖြစ်လာမည်ကျေးဇူးတော်ကောင်းကြီးမင်္ဂလာတစုံတရာနှင့်နိုင်ငံတော်ရေးရှိအံ့ဩဖွယ်ရာအသက်တာသည်သင်တို့နှင့်သက်ဆိုင်ရန်အကြောင်းမရှိဤရာသည်သင်တို့ကြုံထိုက်သောအဆုံးဖြစ်ပြီးသင်တို့ကိုယ်တိုင်ပြုသောအမှုများ၏အကျိုးဆက်ပင်ဖြစ်လေစွာ